ဘာဝတရားတွေရဲ့ပုံမှာငါငါဥစ္စာငါလိပ်ပြာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတတ္တပါဒကလို့မှန်မှန်ကန်ကန်ရှုမြင်ပံများမယ်ဆိုရင်ဘာဖြစ်လာမလဲတဲ့ဧဝံပတ္တံဘိက္ခဝေတုတ္တဝရိယသာဝကောတဲ့နော်အကြာမြင်ရှိတဲ့မြတ်စွာဘုရားရဲ့တပည့်သာဝကအရိယာတို့ရဲ့တပည့်သာဝကအဲ့ဒါလို့မှန်မှန်ကန်ကန်ရှုမြင်သုံးသပ်နေမယ်ဆိုလို့ရှိရင်ရူပသမိန်ပိနိဗ္ဗာန်တည်းဖောက်ပြန်ပြောင်းလဲမှုအရှုအဝိရဲ့ပုံမှာစိတ်ကငြင်းငွေ့လာတယ်မကြိုက်တော့ဘူး။ဒါကြီးတွေကဘလို့ဖြစ်လာတော့ပြင်မုံကြီးငွေလာတယ်။ဟုတ်လား။ဒါကိုပျော်စရာလို့နော်စိတ်ထဲကဒါကြီးကိုတန်ဖိုးရှိတယ်လို့ထင်တဲ့အထင်အားမရှိတော့ဘူးနော်။ဘလို့ဖြစ်လာတော့ငြီးငွေလာတယ်။ငြီးငွေတယ်ဆိုတဲ့စကားလုံးလေးကိုတိတိကျကျသဘောပေါက်ဖို့လိုတယ်။ကြွကြပါစို့။ကိုမတည့်တဲ့ကိုတတော်မှမကြိုက်တဲ့သူ့စရိုက်ကိုလည်းတစ်ချက်ကလေးမှမနှစ်သက်တဲ့တဘာဝအလွန်မကြတဲ့လူတယောက်နဲ့မဖြစ်မနေတခန်းထဲမှာအတူတူနေရမယ်ဆိုရင်ဘလို့နေမှာတော့ပြင်းလိုက်တာမြင်လဲပြင်းတယ်သူ့အတန်ကြားရင်လဲပြင်းတယ်တွေ့ကိုမတွေ့ချင်ဟုတ်လားအမဖြစ်လို့အတူတူနေနေရတယ်စိတ်ထဲမှာပျော်သလားဘလို့ဖြစ်လဲငြင်းငွေ့နော်ဟုတ်လားတချို့မိဘတွေရှိတယ်သားသမီးကိုတတော်မှစိတ်တိုင်းမကြအောင်ဒါဒီကိုမွေးထားတာဆိုတော့နှင်းထုတ်လို့လည်းမရအောင်တို့ပြောပြင်းလိုက်တာဟုတ်လားငင်းငွေ့ဒါလေးတွေကိုဖုံဖုံကကြည်ကြည်ပြတ်ပြတ်နားလဲဖို့ပြောပြတာဟုတ်လားခုဒီမှာမြတ်စွာဘုရားသုံးနှုတ်တယ်နော်ရူပသမိန်ပိနိဗ္ဗာန်တည်းရုပ်အစုကြီးရဲ့ပုံမှာငင်းငွေ့တယ်ငင်းငွေ့လို့သူနဲ့အတူတူမနေလို့လဲမရဘူးဒါကြီးရဲ့ရှိနေတယ်ဟောဒါမှမဟုတ်ပြောတာတခဏနဲ့အတူတူနေနေရနော်မကြိုက်တဲ့လူနဲ့တခဏနဲ့အတူတူနေနေရဘာလဲကိုမကြိုက်တဲ့သဘာဝကြီးနဲ့အတူတူနေနေရဖောက်ပြန်ပြောင်းလဲနေတဲ့သဘောနော်ဝေဒနာယပိနိဗ္ဗာန်တတိခံစားရတာတွေရဲ့အပေါ်မှာလည်းညီးငွေ့တယ်တဲ့ချမ်းသာတာလည်းမကြိုက်ဘူးဆင်းရဲတာဆိုတော့ပြောမနေတော့နဲ့ဟုတ်လားဝေဒနာတွေရဲ့အပေါ်မှာသူညီးငွေ့တယ်ဘာပဲညာပဲလို့မှတ်ထင်နေရတာတွေရဲ့အပေါ်မှာလည်းညီးငွေ့တယ်စိတ်ရဲ့အလိုလျောက်ကောင်းခြင်းဆိုခြင်းတုံ့ပြန်ခြင်းအမျိုးမျိုးရဲ့အပေါ်မှာလည်းညီးငွေ့တယ်တိတိနေရတဲ့အပေါ်မှာလည်းငြင်းငွေ့တယ်ပြောရရင်ဒီဖြစ်နေတဲ့တရားတွေအားလုံးရဲ့ပုံမှာသူ့ရဲ့စိတ်ဟာငြင်းငွေ့တယ်တဲ့အဲ့ဒီငြင်းငွေ့တဲ့ညံရဖို့ဆိုတာသောတော်ကငါငါဥစ္စာငါလိပ်ပြာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတတ္တပါဒကားလို့ဆိုတဲ့ဝိပဿနာညံအမြင်ထက်သန်လာမှဖြစ်လာတဲ့ကိစ္စလှုပ်ပြီးတော့ငြင်းငွေ့လို့မရဘူးဟုတ်လားလှုပ်ပြီးတော့ငြင်းငွေ့လို့မရဘူးနော်နော်အဲ့လိုငြင်းငွေ့ပံများလာပြီဆိုရင်ဘာဖြစ်မှာတော့ရူပသမိန်ပိနိဗ္ဗာန်တတိဝေဒနာယပိနိဗ္ဗာန်တတိသင်္ချာယပိနိဗ္ဗာန်တတိသင်္ခါရိတုပိနိဗ္ဗာန်တတိဝိညာဏသမိန်ပိနိဗ္ဗာန်တတိကုံသွားပြီနော်တဘာဝတရားတွေဟုတ်လားအဲ့လိုညီငွေသွားရင်နိဗ္ဗာန်တံဝိရစတိတဲ့ညီငွေမှုရင့်တန်လာပြီညီငွေတာကာလကြာလာပြီနော်ညီငွေဖန်များလာပြီဆိုရင်ဝိရစတိအဲ့ဒါရဲ့ပုံမှာဆွဲမဲမှုကင်းသွားတယ်တဲ့မမောမှုကင်းတယ်ဆိုတာအဲ့ဒါမညံမှုပြောတာအားတဲ့မမောမှုကင်းရင်ကိလေသာကိုသူ့အပိုင်းနဲ့သူအမြစ်ပြတ်ပတ်နိုင်တယ်ပေါ့နော်နိဗ္ဗာန်ဝိရစတိဝိရာဂံဝိမုစတိဆွမ်းမမှုကင်းသွားပြီဆိုရင်အဲ့ဒီစိတ်ကလေးကလွတ်မြောက်သွားပြီတဲ့လွတ်လပ်မှုဆိုတော့အဲ့ဒီကျမရတာတဲ့အခုကျွတ်ရဲ့စိတ်ကလောဘရဲ့ချုံနှောင်ထားမှုကိုခံနေရတာလောဘကချုံနှောင်ထားပြီဆိုရင်လောဘကသူ့ကြီးချုံနှောင်တာမဟုတ်ဘူးသူ့ရဲ့အပေါင်းဖို့အကြီးကြီးရှိတယ်ဘယ်သူတို့ဒေါသနော်အလိုဆန္ဒဆိုတာကြီးရင်ကြီးသလောက်အလိုမချမှုဆိုတာကြီးသမြဲပဲသဘောပေါက်ရလားအလိုဆန္ဒကဘာလို့လောဘအလိုမချမှုကဘာလို့ဒေါသအလိုမချမှပူမန်းသေးတာအလိုဆန္ဒတုန်းကတော့ပူမန်းကိုမသိဘူးဟုတ်လားအဲ့တော့ဒီစိတ်ကလေးကဒီလောဘဒေါသနော်တန်ရောစဉ်ကြိုးနှစ်ချောင်းရဲ့ခြိနှောင်ခြင်းကိုအဓိကဘာလို့နေတော့ခံနေရတယ်လုံးဝမလွတ်လပ်ဘူးနော်အဲ့ဒါကိုလွတ်လပ်ခြင်းလေဆိုရင်ဘာလို့ရမှာလဲဆိုတော့လောဘရဲ့လက်ကအရင်လွတ်အောင်လွတ်ရတယ်ပေါ့ဟုတ်လားနိဗ္ဗာန်တံဝိရစတိဝိရာဂံဝိမုစတိညီငွေပံများလာရင်ဆွဲမမှုကင်းသွားတယ်ဆွဲမမှုကင်းသွားပြီဆိုလို့ရှိရင်ဘာဖြစ်သွားပြီတော့လွတ်မြောက်သွားတဲ့လွတ်မြောက်သွားပြီဆိုလို့ရှိရင်ငါလွတ်မြောက်သွားပြီပဲလို့လွတ်မြောက်တာကိုသိတဲ့ဉာဏ်ဟာဖြစ်လာစမြဲပဲတဲ့ဝိမုဒ္ဒသမိန်ဝိမုဒ္ဒမိတိဉာဏဟောတိအတိအကျဟောတာเนาะဘုရားလမ်းစဉ်ပေါ့ဟုတ်လားပစ္စောကနာဉာဏ်လို့ခေါ်တယ်တဲ့အဲ့ဒါဝိမုဒ္ဒသမိန်ဝိမုဒ္ဒမိတိဉာဏဟောတိအဲ့လိုလွတ်မြောက်သွားတာကိုလွတ်မြောက်သွားပြီလို့သိရင်ဟောနောက်ဆုံးအရတ္တမဉာဏ်အရတ္တဖုန်ဉာဏ်ရပြီဆိုတာနဲ့သူကဖြစ်သွားတာခိနံဇာတိ
Now depan beri dari ni ada sudah kisah ngama siro dibuat pira ne dokari lomba nyain doabi. Udi dalam jemaah Sri ya, miat doa cingu ngaji dong lo pira doabi. Kadang kerani ya lusia lo bahama bu siro kan lo pira doabi belakang lo. Jadi buma tama lo di luar umur sudah lo kiri pira doan lo. Si teh belum siro, boh doan lo. Kubahama ulu siam lo dah le, aluji kani kumbi doa bishoy. Belum yang ni malay lo, nenek lo segelung liri ya puma. Kansaji sijen ya puma, hula. Kina zadi udih dan jemaat siang kedang keraniya. Biro balero. Nampra itu dia di bazar nadi. Nauta acemnya gote cahdo acem ni pali nyari. Cendong siya alu bahama, siro